ဒီsoftware လေးတစ်ခုကတော့ခုနောက်ပိုင်းမှာကျွန်တော်တော်တော်များများလေးလဲအသုံးပြုလာတဲ့တော်တော်များများလဲ host ဖြစ်နေတဲ့ software လေးတစ်ခုပေါ့အဲ့ဒါဘာလဲဆို Zoom ပေါ့ဗျာတချို့ကတော့သိပြီးသားဖြစ်မယ်တချို့ကတော့သိမရင်းနှီးသေးတဲ့လူတွေလည်းရှိမယ်ဆိုတော့အဲ့ဒီ service ကဘာလုပ်ပေးလဲဆိုတော့သူက video conferencing platform တစ်ခုအနေနဲ့သုံးကြတယ်ဗျဥပမာကျွန်တော် meeting တွေလုပ်တဲ့အခါဖြစ်ဥပမာကျွန်တော်online training တွေလုပ်တဲ့အခါဖြစ်နောက်တစ်ခါငွေချင်းနဲ့ချင်းစုပြီးတော့ video chatting တွေလုပ်တဲ့အခါဖြစ်ကျွန်တော်ဒီ application ကိုသုံးကြတယ်ဗျဆိုတော့အဲ့ဒီ Zoom ဆိုတဲ့ application နဲ့ပတ်သက်ပြီးတော့အဆင့်ဆင့်ဘယ်လိုလုပ်သွားမလဲဆိုတော့ကျွန်တော်အခုနည်းနည်းလေးရှင်းပြပေးမှာဖြစ်ပါတယ်ဗျဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီ Zoom application ကိုကျွန်တော်တို့အရင်ဆုံး download ရယူအောင်ဖြစ်ပါတယ်ဆိုတော့အဲ့ဒါ download ဖို့တော့ကျွန်တော်ရိုးရိုး Android မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Play Store ထဲမှာကျွန်တော်တို့ Zoom ဆိုပြီးတော့ရိုက်ရှာပြီးတော့ကျွန်တော် download ဆွဲလို့ရပါတယ်တကယ်လို့ iOS ကိုင်တဲ့လူတွေဆိုရင်လည်းသူရဲ့ App Store မှာကျွန်တော်ရှာလို့ရပါတယ်တကယ်လို့ computer နဲ့သုံးတဲ့လူတွေဆိုလို့ရှိရင်အဲ့ဒီမှာ Zoom for meeting ဒါမှမဟုတ် Zoom client for meeting ဆိုပြီးတော့ကျွန်တော်တို့ browser တစ်ခုမှာကျွန်တော်တို့ရှာလို့ရပါတယ်ဗျဆိုတော့ဒီမှာကျွန်တော်ဒီ Google Play ထဲမှာကျွန်တော် Zoom application ကိုကျွန်တော်ရှာလိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်တို့တွေ့နေပါပြီဗျဆိုတော့အဲ့ဒီ application ကိုကျွန်တော် install လုပ်လိုက်ပါဟုတ်ကဲ့ဗျအဲ့ဒါကျွန်တော်တို့ download ရလာတဲ့ဒီ Zoom application ကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဗျအခုကကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ Zoom account ကိုကျွန်တော်ဖွင့်ရမှာဗျကျွန်တော် sign up လုပ်ရမှာပေါ့တကယ်တော့သုံးထားပြီးသားလူတွေရှိရဲဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီမှာ sign in ကိုနှိပ်ပြီးတော့ကျွန်တော်တို့ Zoom account ကိုကျွန်တော်တို့ဝင်လို့ရပါတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့က sign in ကျွန်တော်ဝင်ရမှာဖြစ်ပါတယ်ကျွန်တော် sign in နှိပ်လိုက်မယ်ဆိုတော့အဲ့မှာ sign in ဝင်တဲ့နေရာမှာကျွန်တော် SSO ရော Google နဲ့ရော Google ဆိုတော့ကျွန်တော် Gmail ပြောတာပါပြီးကျွန်တော် Facebook နဲ့ရောကျွန်တော်တို့ဝင်လို့ရပါတယ်တကယ်လို့အဲ့ဒါနဲ့မလုပ်ချင်ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာ sign up ဆိုပြီးတော့ကျွန်တော်တီးတဲ့ account ထပ်ပြီးတော့ကျွန်တော်တို့လုပ်လို့ရပါတယ်ဆိုတော့ကျွန်တော်လွယ်လွယ်ကူပဲ sign in အဲ့တော့တကယ်လို့ Gmail နဲ့ကျွန်တော်တို့ဝင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာရှိပြီးသား Gmail ကိုကျွန်တော်ဝင်လို့ရတယ်ဒါမှမဟုတ်လည်းအသစ်ထပ်ပြီးတော့ကျွန်တော်ဖောက်လို့ရတယ်ဆိုတော့အဲ့ဒါနဲ့လည်းကျွန်တော်တို့ဝင်လို့ရပါတယ်နောက်တစ်ခုနဲ့ကျွန်တော်တို့ Facebook နဲ့လည်းကျွန်တော်တို့ဝင်လို့ရပါတယ်ဗျအဲ့တော့ကျွန်တော်တို့ Facebook နှိပ်ပြီးတော့ကျွန်တော်တို့ Facebook ကိုကျွန်တော်တို့ log in ကျွန်တော်လုပ်အောင်ပါပေါ့အဲ့တော့ကျွန်တော်ကဒီ Gmail နဲ့ပဲကျွန်တော်ဝင်ကြည့်အောင်ဆိုတော့ကျွန်တော်ငကိုရှိပြီးသား Gmail တခုကိုကျွန်တော်ရွေးချယ်လိုက်ပါမယ်ဒါမှမဟုတ်လည်းနောက်ထပ်ကျွန်တော်တို့ထပ်ရှိသေးတယ်ဆိုလို့ရှိရင်ကျွန်တော် use another account ဆိုတာလည်းကျွန်တော်တို့ဝင်လို့ရပါတယ်ဗျအဲ့တော့ကျွန်တော်ဝင်လိုက်တဲ့ဒီ Gmail ကိုကျွန်တော်တို့ verify ဖြစ်ဖို့အဲ့တော့ကျွန်တော်တို့က Gmail နဲ့လုပ်တော့ကကျွန်တော်ထည့်ထားတဲ့ကျွန်တော်ရဲ့ date of birth ကိုကျွန်တော်တို့ထည့်ကြည့်ရမှာပေါ့ပြီးရင်ကျွန်တော် continuous ပြီးရင်ကျွန်တော် create account ကျွန်တော်လုပ်လိုက်မယ်ကဲဟုတ်ကျွန်တော်တို့ကဒီမှာဒါဆိုရင်ကျွန်တော်လွယ်လွယ်ကူပဲကျွန်တော် Zoom application လေးရောက်သွားတယ်ပေါ့တကယ်လို့ခုနကကျွန်တော်က sign up နဲ့ကျွန်တော် Zoom account ကိုကျွန်တော်ဖွင့်မယ်ဆိုလို့ရှိရင်အဲ့ဒီမှာကျွန်တော် Gmail ထည့်ရမယ်ပြီးရင်ကျွန်တော် passport create လုပ်ရမှာပေါ့အဲ့တော့ကျွန်တော် passport ထည့်နေရမှာလဲသူ့အညွှန်းမှာပြထားတာကကျွန်တော် passport လိုမျိုးတွေထည့်လို့မရဘူးဗျအဲ့ဒီမှာကျွန်တော်တို့ capital letter တွေ small letter တွေပြီးတော့ကျွန်တော်ကဏ္ဍတွေရကျွန်တော်ရောထည့်မှကျွန်တော်တို့အဆင်ပြေပါမယ်တကယ်လို့အဲ့ဒါကျွန်တော်အဲ့ဒီ account ကို create လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်အဲ့ Gmail ထဲမှာတွားပြီးတော့ verify လုပ်ဖို့အဲ့ဒီ link ကိုကျွန်တော်နှိပ်လိုက်ရမှာပဲဒါဆိုရင်ကျွန်တော်ဒီ Zoom ကိုကျွန်တော်confine ဖြစ်ပြီးသား
လို့သူပြနေလိမ့်မယ်ဗျဆိုတော့ဒါဆိုရင်ကျွန်တော်တို့ကဒီ Zoom application ကိုကဲဟုတ်ပြီဗျအဲ့တော့ကျွန်တော်တို့ကဒီ Zoom နဲ့လဲကျွန်တော်တို့ရောက်လာပြီပေါ့ခုနကကျွန်တော်တို့ account sign in လုပ်တာလဲကျွန်တော်တို့အဆင်ပြေသွားပြီပေါ့နော်ဒါဆိုကျွန်တော်တို့ဒီ Zoom ကိုဘယ်လိုစသုံးပါလဲဆိုတော့ Zoom စသုံးဖို့အတွက်ကျွန်တော်အဲ့မှာ2မျိုးရှိတယ်ဗျဥမာဆိုပါစို့ဗျာစီဝေးဆိုပါစို့စီဝေးကိုဥဆောင်တဲ့လူနဲ့စီဝေးကိုပါဝင်မဲ့သူဆိုပြီးတော့ကျွန်တော်2ပိုင်းရှိတယ်ဗျဆိုတော့meeting ကိုဥဆောင်တဲ့လူကိုကျွန်တော်တို့ကhost user ပေါ့နော်တခုကတော့ကျွန်တော် client user အဲ့ဒါတော့ပါဝင်မဲ့သူအနေနဲ့ပေါ့တကယ်လို့ကျွန်တော်ကစီဝေးဖိတ်ကြားတဲ့လူအနေနဲ့ကျွန်တော်စပြီးတော့သုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ new meeting ဆိုတဲ့ဒီလေမော်ယုံ cloud လေးကိုကျွန်တော်တို့နှိပ်လို့ရတာပေါ့ဆိုတော့အဲ့ဒီမှာဟုတ်ပြီကျွန်တော်အဲ့ဒါမနှိပ်ခင်မှာဒီမှာကျွန်တော်တို့အစည်းအဝေးကိုကျွန်တော် schedule အနေနဲ့လည်းကျွန်တော်တို့သတ်မှတ်လို့ရတယ်ဗျအဲ့တော့ကျွန်တော်တို့ date ကကျွန်တော်ဘယ်ရက်မှာလဲဆိုတော့ဘယ်နိုင်နဲ့ဘယ်နိုင်စပြီးတော့ဒီမှာသူ့ရဲ့ setting နဲ့မှာကျွန်တော်တို့စည်းဝေးကိုကျွန်တော်တို့လုပ်လို့ရတယ်ဗျအဲ့ဒီမှာကျွန်တော်တို့တကယ်လို့အစည်းအဝေးလာပြီးတော့ join တဲ့လူအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ meeting passport ကိုကျွန်တော်တို့ပိတ်ထားလို့ရတယ်ကျွန်တော်တို့ဖွင့်ထားလို့ရတယ်ဗျဆိုတော့လာ join တဲ့လူအနေနဲ့ကကျွန်တော်ဒီ passport ကိုသူရိုက်ထဲမှာပဲကျွန်တော်တို့စည်းဝေးကိုသူ join လို့ရမယ်ဆိုတဲ့ပုံစံလေးပါဗျအဲ့တော့ကျွန်တော်တို့ဒီ new meeting နှိပ်ပြီးတော့ကျွန်တော်တို့ start meeting ကိုကျွန်တော်နှိပ်လိုက်မယ်ဗျဒါဆိုရင်သူကကျွန်တော်တို့ချိတ်ဆက်နေပါပြီအဲ့ဒီမှာပေါ်လာတဲ့ထဲမှာကျွန်တော်တို့ allowance ကျွန်တော်ပေးရမှာပေါ့ကဲဟုတ်ပြီအဲ့ဆိုကျွန်တော်တို့ကဒီမှာကျွန်တော် meeting လုပ်ဖို့ပေါ်လာပြီပေါ့အဲ့ဒီမှာကျွန်တော်တို့ဒီဖုန်းနဲ့သုံးတဲ့လူတွေတွေ့ဆိုလို့ရှိရင်ကျွန်တော်အောက်မှာparticipant ဆိုတာကိုကျွန်တော်တို့နှိပ်လို့ရပါတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကဒီမှာ invite လုပ်လို့ရတယ်ဗျဆိုတော့ကျွန်တော်တို့ invite ကိုနှိပ်မယ် invite လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ messenger နေပို့မှာလား message ကလား email နေပို့မှာလားဆိုတော့ကျွန်တော်တို့invite လုပ်လို့ရတယ်ဗျအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်အောက်ဆုံးမှာရှိတဲ့ copy invite link ကိုကျွန်တော်တို့ကူးပြီးတော့ကျွန်တော်တို့ရဲ့ Facebook ရဲ့ new feed မှာဖြစ်ခြားကျွန်တော် media social media တခုမှဖြစ်ကျွန်တော်တို့ page လုပ်ပြီးတော့လည်းကျွန်တော်တို့ဖိတ်လို့ရပါတယ်တကယ်တော့ကျွန်တော်နောက်တစ်ခုရှိတာဒီမှာကျွန်တော်ကွန်ပျူတာနဲ့သုံးတဲ့လူတွေ့ဆိုလို့ရှိရင်အဲ့ဒါ Zoom contact default email တွေပါတယ်သူအဲ့ဒီမှာသူပေးထားရရှိတယ်ဗျအဲ့တော့ဟုတ်ပြီဆိုကျွန်တော်တို့ကဘယ်လိုဖိတ်ရမလဲဆိုတော့ဒီမှာကျွန်တော်တို့သိတော့ပြီတင်တယ်ဆိုတော့နောက်တစ်ခုကကျွန်တော် meeting ကိုဘယ်လိုစပြီးတော့ကျွန်တော် join တော့မလဲဆိုတော့ကျွန်တော်ပြောပြပြမှာဖြစ်ပါတယ်အဲ့တော့ခုန meeting ရဲ့ ID ကိုကျွန်တော်သိပြီးသားဖြစ်ပြီဆိုလို့ရှိရင် software ထဲမှာရှိတယ်ကျွန်တော်ဒီjoin ဆိုတဲ့ဟာကိုကျွန်တော်နှိပ်လိုက်ပါမယ်တကယ်တော့အဲ့ကောင် join နှိပ်လိုက်မယ်ဆိုလို့ရှိရင်တို့တယောက်နဲ့တယောက်ကျွန်တော်မြင်ပြီပေါ့လေဥမာတယောက်ကကျွန်တော် invite လုပ်လာတယ်ဆိုလို့ရှိရင်အဲ့ဒီ link ကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ပြီးတော့အဲ့ software ထဲမှာရှိတယ်ကျွန်တော် join ဆိုတဲ့ link လေးကိုကျွန်တော်နှိပ်လိုက်လို့ရှိရင်ကျွန်တော် meeting စလို့ရပါပြီအဲ့တော့ကျွန်တော်စတဲ့အချိန်မှာအဲ့ဒီမှာကျွန်တော်တို့အတန်တွေကိုကျွန်တော်တို့ပိတ်ထားလို့လည်းရတယ်ဖွင့်ထားလို့လည်းရတယ်အဲ့မှာကျွန်တော်မြင်ရတဲ့ဒီ mic လို့ mute ဆိုတာကဟိုဒီဘက်ကပြောလိုက်တဲ့အတန်ကိုဟိုဘက်ကပါဝင်နေလို့မကြားစေချင်ဘူးဆိုလို့ရှိရင်ကျွန်တော်ဒီ mute ဆိုတဲ့ cloud လေးကိုကျွန်တော်ပိတ်ထားလို့ရပါတယ်တကယ်လို့ကိုပြောတာကိုကြားချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ mute ကိုကျွန်တော်တို့ဖွင့်ထားမှာဆိုတော့နောက်တစ်ခုကကျွန်တော်အဲ့ဒီမှာအတန်ပဲကြားချင်ပြီးတော့ကျွန်တော်တို့ဗီဒီယိုပိတ်ချင်တာလားဒါဆိုရင်ကျွန်တော်တို့ stop video ဒါဆိုရင်ကျွန်တော်တို့ဘက်ကဗီဒီယိုကသူတို့စီမပုံတော့ဒါကျွန်တော်တို့အတန်ကတော့ရောက်နေပါဆိုတော့အဲ့ဒီမှာကျွန်တော်တို့အတန်ကိုပိတ်မလားဗီဒီယိုပိတ်မလားဆိုတာကျွန်တော်တို့ရွေးလို့ရပါတယ်တကယ်လို့ကျွန်တော်တို့ကခုနကျွန်တော် meeting ကျွန်တော် invite လုပ်တဲ့နေရာမှာတကယ်လို့လေကျွန်တော်တို့ကဒီ email ကနေတစ်ဆင့်ကျွန်တော် invite လုပ်ထားတယ်invite လုပ်ထားတယ်ဆိုလို့ရှိရင်တကယ်လို့ကျွန်တော်ဒီ email နဲ့ gmail ဒီ email ပြီးကျွန်တော် invite လုပ်ထားတယ်ဆိုလို့ရှိရင်အဲ့ဒီကိုယ့်ရဲ့ email gmail ထဲမှာဒီ meeting ရဲ့ ID ရယ်ပြီးတော့ကျွန်တော်တို့ password ရယ်ကျွန်တော်တို့ခါရဲအဲ့ဒီမှာ
ပေးပို့ထားမှာဖြစ်ပါတယ်ဆိုတော့အဲ့ဒီမှာကျွန်တော် email ထဲမှာဝင်လာတဲ့ link ကိုကျွန်တော်တို့ nick ပြီးတော့ meeting ကို join လိုက်လို့ကျွန်တော်တို့ရပါတယ်